ခံစားရတဲ့ဝေဒနာတွေကတက်တာပဲလေအဲ့ဟာကိုကိုယ်ကအလွယ်တကူစေးဆိုင်မှာဝယ်ပြီးတောက်တာမျိုးတော့မလုပ်တင်ပါဘူး ဆုံးလာပြီဆိုလို့ရှိရင်သူကအီစထရိုဂျင်ဟော်မုန်းတွေမထွက်တော့ဘူးအီစထရိုဂျင်တွေနည်းလာတယ်အီစထရိုဂျင်နည်းလာတဲ့အခါမှာဆိုလို့ရှိရင်မားတို့ရိုးပွားတာတွေရိုးကျွတ်ဆက်တာတွေဒါတွေဖြစ်လာတယ်အဲ့ဒါတွေမဖြစ်အောင်ကာကွယ်ဖို့ဆိုလို့ရှိရင်မားတို့ကအီစထရိုဂျင်ကိုပြန်လည်ဖြည့်တင်းပေးရဲ့ဆေးတွေရှိတယ်အဲ့ဒီမှာမှဒီဟာပေါ့အပင်အားနေပြီးတော့ဒီဖိုက်တိုအီစထရိုဂျင်တို့ခေါ်တာပေါ
jaro penu yibo penu yi solution to baby zak ka ni thol lut da ai baby zak ma solution le plant estrogen lo kho ne di estrogen dat di pa le ai lo myo solution le dilo baby zak ne lut de mu myo so na pi lo penu yi da myo le taw thong pi lo ya de na pi lo yo a phyo si solution calcium vitamin d3 ai da yi pa wen ne a si yi go taw thong pi tha chin a phyin ma lo twe song ne chein ma a yo pwa ra a yo jut sat da yi go ka kwe pi nai ma ဒီ plant estrogen တွေပေါ့နော်ဒါတွေကိုတောက်သုံးပေးထားခြင်းအပြင်ခန္ဓာကိုယ်မှာလိဟသွားတဲ့အားနည်းသွားတဲ့ estrogen ကိုပြန်လည်ပြီးတော့ဖြည့်ဆည်းပေးရရောက်တယ်အဲ့ဒီခါမှာဆိုလို့ရှိရင်မတို့အရင်သွေးမဆုံးခင်ရလို့ပေါ့အဲနုပြုံမယ်အသားရည်တွေကြီးလင်းနေမယ်နောက်ပြီးတဲ့ခါမှာကိုယ်ရည်ကိုယ်သွေးခန်းချောက်တာတွေမဖြစ်တော့ဘူးနောက်ပြီးတော့ဒီသွေးဆုံးတဲ့အတွက်ကြောင့်စိတ်တကြတာတွေဒါမျိုးတွေအစသူကအစစရရအဲထိုက်လျောက်တစ်ခုဒီအဆင်ပြေလာမှာဖြစ်ပါတယ်hormone replacement therapy နဲ့ပတ်သက်ပြီးတော့ဥမာဘာတွေကောင်းကျိုးရှိနိုင်လဲဘာလေးတွေကိုတော့တတိထားရမလဲဆောင်ရွက်ဆောင်ရွက်လေးတွေစသဖြင့်ဥမာဒါလေးပြောပြပါအောင်ခင်ဗျာဟုတ်ကဲ့သွေးဆုံတဲ့လက္ခဏာကြီးခံစားနေရပြီလို့သူကပြောလာတယ်တကယ်စစ်လိုက်တော့လဲဒီ bone density တွေကျနေရပေါ့နော်အဲဒါမျိုးတွေဖြစ်လာပြီဆိုလို့ရှင်တော့မတော်ကပထမဦးဆုံးအနေနဲ့တော့ဒီလို phytoestrogen plant estrogen မျိုးကိုပေးလိုက်တယ်ဥမာမီလိုဖန်လိုဆေးမျိုးလေးတို့ပေးကြည့်လိုက်တယ်အယိုအားဆေးလေးတွေပေးလိုက်တယ်အဲ့လိုမျိုးလေးပေးကြည့်လို့မှမရသေးဘူးသူကထပ်ပြီးတော့လိုအပ်နေသေးရဲ့သူ့ရခံစားရတဲ့ဒီဝေဒနာတွေမတက်တာသေးဘူးဆိုလို့ရှိရင်တော့ HRT လိုမျိုး HRT ဆိုကြ Hormone Replacement Therapy ပြီးတော့တကယ်ကို Estrogen Hormones အစစ် Synthetic Hormone ကိုပေးလိုက်တာပေါ့နော်အဲဒါပေမဲ့အဲ့လိုမျိုးပေးလိုက်တဲ့အခါမှာဆိုလို့ရှိရင်တော့သူ့ရခံစားရတဲ့ဝေဒနာတွေကတက်တာပဲမဲ့လေအဲ့ဟာကိုကိုကအလွယ်တကူစေးဆိုင်မှာဝယ်ပြီးတောက်တာမျိုးတော့မလုပ်သင့်ပါဘူးကိုကြီးနဲ့တေချာပြတာတိုင်ပင်ပြီးတော့ဒီဟိုမုန်းကိုတောက်တင်သလားကိုယ့်ရဲ့ဒီ health status ပေါ့နော်တေချာစစ်ဆေးပြီးမှဆရာဝန်နဲ့တေချာတိုင်ပင်ပြီးမှပဲတောက်တင်ပါတယ်ဟိုမုန်း replacement ကတော့ synthetic hormone တွေဖြစ်တဲ့အတွက်ကြောင့်အဲခန္ဓာကိုယ်မှာတကယ်အဲ့ဒါများလာတယ်ဆိုလို့ရှိရင်သူကကိုယ်မှာအကယ်၍နှလုံးသွေးတို့ဆီးချိုအခန့်ရှိရယ်ဆိုလို့ရှိရင်ဒီ estrogen တွေက synthetic တွေဖြစ်တဲ့အတွက်ကြောင့်ဒီနှလုံးသွေးတို့ဆီးချိုအစီပုံးလာတယ်ပေါ့နော်ဒါတွေကိုပို့ပြီးဆိုးဝါးလာနိုင်တယ်အဲ့ဒါအပြင်ကိုယ့်ရဲ့တဲအိမ်မှာရှိတဲ့ cell တွေကလည်းပဲထကြလာပြီထကြလာဆို activate ဖြစ်စေတာပေါ့နော်။သူကငကိုနဲ့ကဟိုကဖြစ်ပြီးသားပေါ့။ညှိုးနွမ်းပြီးသား cell တခုပေါ့ဒီတဲအိမ်မှာရှိတဲ့ hormone တွေအဲ့ဒါတွေကဒီ synthetic estrogen လာတဲ့အခါမှာဆိုလို့ရှိရင် cell အပြောင်းလဲတွေအများကြီးဖြစ်သွားနိုင်တဲ့အတွက်ကြောင့်တေချာဆရာဝန်နဲ့တေချာ dose ကလိုအပ်တဲ့ပမာဏတွေပါရေအကုန်လုံးကိုတေချာတိုင်ပင်ပြီးမှတောက်သုံးနေပါတယ်ကိုပေါ့ကိုအလွယ်တကူတောက်သုံးတာကိုပေါ့ကိုဖျက်ပစ်တာရဲ့ဒါမျိုးတွေမလုပ်သင့်ပါဘူးကိုကြီးနဲ့တေချာဆွေးနွေးတိုင်ပင်ရမယ့်အပိုင်းဖြစ်ပါတယ်ညညအိတ်မပြောတတ်ဘူးပေါ့နော်ညပဲဆိုရင်ချွေးတွေထွက်ပြီးတော့အဲ့အရာတွေနိုးလာတယ်နောက်တစ်ချက်အနေနဲ့ဆိုလို့ရှိရင်သူတို့စီမှာ hot flash ပေါ့နော်ကျွန်တော်တို့ကတော့ hot flash သူတို့ဆိုရင်မိရဲ့ချမ်းထားတယ်လို့ခေါ်တာပေါ့နော်အဲ့ဒါမျိုးအရင်မျက်နှာတွေပူလိုက်အေးလိုက်ဖြစ်တယ်ဒါမျိုးလက္ခဏာတွေအတွက်ကောခုနကphytoestrogen natural estrogen လေးတွေကရောတတ်တာစေနိုင်လားဒါမှမဟုတ်လို့ရှင်လေသူ့အတွက်ကိုတီးတဲ့supplement ပုံစံမျိုးလေးတွေပေါ့ရှိပါသလားအမဟုတ်ကဲ့အိမ်မပြောတဲ့အမျိုးသမီးတွေပေါ့သွေးဆုံပြီးရင်အိမ်မပြောတာတွေတော်တော်များဖြစ်လာကြတယ်ဒီမျိုးသမီးတွေအတွက်ဒီ plant estrogen ပေါ့ plant estrogen ကထိုက်လျောက်အကျိုးပြုပါတယ်အဲ့ဒါအောင်မှအိမ်မပြောဘူးအခက်အခဲတွေဖြစ်နေသေးတယ်ဆိုလို့ရှင်မောင်းနဲ့လာပြီးဆွေးနွေးပါတိုင်ပင်မှာနောက်ပြီးတော့ခါမှာမတော်အပြောဖို့အတွက်ပေါ့နော်အားသေးတွေအားဖြည့်သေးတွေရှိပါတယ်အဲ့ဒါအောင်မှာတကယ်လိုအပ်ခဲ့တယ်မဖြစ်မနေလိုအပ်တယ်ဆိုလို့ရှိရင်လည်းမာရာ HRT ကို added လုပ်ပေးသွားမှာပါ Cfarm Caring for Wellbeing